လက်နက်ကန်ပြည်ပခအတွင်းစတင်ကြောင်းတွေကိုစီရေးရအသုံးပြုမှုကနေကာကွယ်ပေးရမယ့်အချက်များလက်နက်ကန်ပြည်ပခတွေအတွင်းစတင်ကြောင်းတွေကိုစီရေးရအသုံးပြုခြင်းကနေအကာအကွယ်ပေးဖို့အတွက် GCPE ကလက်ညွှန်ချက်တွေထုတ်ပြန်ထားပါတယ်။အဒီထက်ကအဓိကကျတဲ့အချက်တချို့ကိုစီလျောင်းကောင်းလို့ဖော်ပြထားပါတယ်။လန်ရန်ကျက်တဲ့လုပ်ငန်းလက်ပတ်နေတဲ့တက္ကသိုလ်ကိုလိပ်တွေပါဝင်စာတင်ကြောင်းတွေကိုလက်နက်ကန်ပြပခတဲ့ပါဝင်နေတဲ့အုပ်စုအဖွဲ့စည်းတွေအနေနဲ့မြစ်တစ်စီရင်နီလန်းရဖြစ်စီအသုံးမပြုတင်ပါဘူးဒီစီမင်းစီကန်းကိုပုံမှန်စာတင်ချိန်ပြပအားလက်ရဲ့အပါဝင်ယာယီပိတ်ထားတဲ့စာတင်ကြောင်းတွေကိုပါအကျုံးဝင်ရမယ်လို့ထပ်မံတို့ချက်တက်မှတ်ထားပါတယ်လက်နက်ကန်ပြပခတွေမှာပါဝင်တဲ့အုပ်စုအဖွဲ့စည်းတွေအနေနဲ့ကျောင်းတွေကိုစီရင်အသုံးပြုနိုင်ရေးစာတင်ကြောင်းကိုစွန့်ခွာသွားစေဖို့ကျောင်းတာဝန်ရှိသူတွေကိုဖိအားပေးတာမလုံးပေးတွေးဆောင်ဖျားယောင်းတာတွေလုံးဝမပြုလို့ရပါဘူးလက်ညွန့်ချက်နဲ့လက်နက်ကင်ပြိပကအန်ဒီရဲ့ကြောင်းဒိတ်ဆောင်စွန့်ခွာသွားတဲ့စာတင်ကြောင်းတွေကိုလည်းစီရေးရအသုံးမပြုသင့်ဘူးလို့သတ်မှတ်ထားပါတယ်စွန့်ပြစ်ဒိတ်ဆောင်သွားတဲ့စာတင်ကြောင်းတွေကိုလည်းလိုအပ်သလောက်အနည်းဆုံးအချိန်တိုင်းတာတစ်ခုအထိပဲအသုံးပြုရပါမယ်စွန့်ပြစ်သိမ်းရှောင်နေရတဲ့စာတင်ကြောင်းတွေကိုအသုံးပြုပြီးနောက်မှာလဲလက်နက်ကန်အုပ်စုတွေကဆုတ်ခွာပေးရမှာကျောင်းသားကျောင်းသူနဲ့ကျောင်းဝန်ထမ်းတွေလုံခြုံရေးအတွက်ဘေးအန္တရာယ်တစ်စုံတစ်ရာမဖြစ်စေဖို့ပံ့ပိုးပေးပြီးတာဝန်ရှိသူတွေကိုစာတင်ကြောင်းပြန်လဲဖွင့်လှစ်နိုင်ရေးခွင့်ပြုပေးရမှာဖြစ်ပါတယ်လက်နက်ကန်တပ်ဖွဲ့တွေဆုတ်ခွာရမှာလဲစီရင်တဲ့သက်ဆိုင်တဲ့အမှတ်အသားလက္ခဏာတင်ကိတာစတာတွေအလုံးကိုလုံးဝဖယ်ရှားပေးဖို့လိုအပ်ပြီးအခြေခံအစာအုပ်ထိခိုက်စေတဲ့မြစ်တိပျက်စီးမှုကိုမဆိုဖြစ်နိုင်တဲ့များအများအဆုံးပြုပြင်ဆောင်ရွက်ပေးတင်ပါရယ်အထူးသဖြင့်ပဝန်းကျင်မှာရှိနေတဲ့လက်နက်ခဲယံမပေါက်ကွဲသေးတဲ့စစ်လက်နက်ပစ္စည်းတွေစစ်ကျွမ်းကြံပစ္စည်းတွေကိုရှင်းလင်းဆောင်ရွက်ပေးဖို့လိုအပ်ပါရယ်လက်ညွန့်ချက်၃ပြိုင်ဘက်လက်နက်ကန်အုပ်စုကိုဘေးပစ်စေဖို့ရွယ်ပြီးစာတင်ကြောင်းတွေကိုဘယ်တော့မှမဖျက်ဆီးတင်ပါဘူးစာတင်ကြောင်းတွေကဘယ်လိုအခြေအနေအနေထားမျိုးမှမဆိုသမပြည်သူတွေနဲ့သက်ဆိုင်တဲ့အရာတွေပဲဖြစ်ပါတယ်လက်ညွန့်ချက်လေးလက်နက်ကန်အုပ်စုတစ်ခုခုကအခြေအနေတရရကြောင့်စာတင်ကြောင်းတွေကိုအသုံးပြုနေခြင်းဆိုရင်လဲစီရေးဆိုင်ရာရည်မှန်းချက်အဖြစ်တိုက်ခိုက်ခံရဖို့ပြောင်းလဲစေနိုင်တဲ့အခြေအနေတရမှုတွေဖြစ်နိုင်ပါတယ်လက်နက်ကန်အုပ်စုတွေအနေနဲ့လဲစစ်ပြန်အဖွဲ့အစည်းကိုစာတင်ကြောင်းအသုံးပြုမှုကိုမရပ်တန့်ရင်တိုက်ခိုက်တော့မယ်လို့ကြိုတင်တတိပေးတာအပါဝင်တခြားရွေးချယ်နိုင်စရာနိလန့်တွေကိုစဉ်းစားချင့်ချိန်သင့်တယ်လို့လက်ညွှန်ထားပါတယ်။လက်နက်ကန်အဖွဲ့အစည်းတွေအနေနဲ့ကလေးတံငယ်တွေကိုအထူးအလေးထားကာကွယ်ပေးတဲ့အနေနဲ့ထည့်သွင်းစဉ်းစားပေးတင်တာပဲဖြစ်ပါတယ်။ဒါပြင်ပညာရေးပေါ်ချက်ကန်နိုင်မှုကိုရည်ချီဆိုးကျိုးတက်ရောက်မှုတွေဖြစ်လာနိုင်တာကိုလည်းထည့်သွင်းစဉ်းစားဖို့အရေးကြီးပါတယ်။လက်ညွှန်ချက်ကစစ်မှတ်ပြရင်အုပ်စုတွေအနေနဲ့မရှိမဖြစ်လုံခြုံရေးအခြေအနေအတွက်အချာနီလမရရှိတာကလွဲလို့စာတင်ကြောင်းတွေမှာလုံခြုံရေးခက်အဆောင်ရထားခြင်းကိုမပြုလုပ်တင်ပါဘူးဖြစ်နိုင်ရင်တင့်လျော်သလိုလေ့ကျင့်ပေးထားတဲ့ရတားဝန်ထမ်းတွေကိုစာတင်ကြောင်းတွေလုံခြုံရေးအတွက်အသုံးပြုတင်ပါတယ်အကယ်၍လိုအပ်လာရင်ကျောင်းသားကျောင်းသူတွေဆရာဆရာမတွေကိုဘေးကင်းတဲ့နေရာကိုရွှေ့ပြောင်းဖို့ထည့်သွင်းစဉ်းစားတင်ပါတယ်နောက်ဆုံးအချက်အနေနဲ့ကတော့လက်နက်ကန်ပြည်ပခတ်မှာပုံဝင်ပတ်စံနေတဲ့အုပ်စုအဖွဲ့အစည်းတွေအားလုံးအနေနဲ့တနိုင်တမျှအမြန်ဆုံးနဲ့အလင်းသင့်သလိုအထက်ပေါ်ပြပါလမ်းညွန်ချက်တွေကိုစစ်ပဆိုင်ရာကျင့်ဝတ်လက်ဆွဲထွတ်ထွတ်တက်ခိုက်မှုဆိုင်ရာစီမံစည်းကမ်းစည်ရဲမိန်ပေးကွက်ကမှုနဲ့ဩဝါဒစတာတွေအပါအဝင်အခြားသောဝါဒဖြန့်ချီရေးနည်းလမ်းတွေမှာထည့်တွင်းရေးဆွဲတင်ပါတယ်ဒါမှလည်းစင်ကဲအမိန်ပေးကွက်ကမှုစနစ်ကနေတင့်လျော်တဲ့အလေးကျင့်တွေတွင်းအားပေးဆောင်ရွက်နိုင်မှာဖြစ်ပါတယ်